2016ခုနှစ်ဧပြီလ14ရက်နေ့နဲ့16ရက်နေ့တွင်မှာကီတာကျူရှုကျွန်းကူမာမိုတိုခိုင်နီဖြစ်ပွားခဲ့တဲ့ငလျင်ဘေးအန္တရာယ်ကြောင့်ကူမာမိုတိုတက်သူမှာပညာသင်ကြားနေကြတဲ့မြန်မာကျောင်းသားကျောင်းသူတွေနဲ့သူတို့ရဲ့မိသားစုဝင်တွေဟာ16ရက်နေ့နေ့လယ်တနာရီနဲ့3နာရီတွေမှာနှစ်ဖွဲ့ခွဲပြီးပိုမိုလုံခြုံတဲ့နေရာတွေဖြစ်တဲ့ကီတာကျူရှုမြို့ကိုပြောင်းရွှေ့ထွက်ခွာခဲ့ကြပါတယ်ညနေ9နာရီဝန်းကျင်လောက်မှာကီတာကျူရှုကိုရောက်ရှိပြီးဂျက်ကာကျူရှု International Center မှာခိတ္တနေထိုင်နေကြတယ်လို့သိရပါတယ်။ဂျပန်နိုင်ငံကူမာမိုတိုခိုင်မှာပြင်အား 9.3 ရှိတဲ့ငလျင်နဲ့တခြားနောက်ဆက်တွဲငလျင်တွေလှုပ်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီဒေသတွေမှာနေထိုင်ကြတဲ့မြန်မာနိုင်ငံသားရွှေ့ပြောင်းလုပ်သားနဲ့မိသားစုတွေဘေးကင်းလုံခြုံခဲ့တယ်လို့ဂျပန်နိုင်ငံမြန်မာတန်ယုံကသတင်းထုတ်ပြန်ထားပါတယ်။ကူမာမိုတိုခိုင်ဒေသတွင်းကကျူရှုတက္ကသိုလ်စာဂါတက္ကသိုလ်တွေမှာကျောင်းတက်နေကြတဲ့မြန်မာကျောင်းသားတွေရှိနေတာဖြစ်ပြီးအဲ့ဒီတက္ကသိုလ်တွေကစီစဉ်ပေးတဲ့ကယ်ဆယ်ရေးအစီအစဉ်တွေနဲ့ဂျပန်အစိုးရကစီစဉ်ပေးတဲ့ကယ်ဆယ်ရေးစခန်းတွေကြောင့်ဘေးကင်းလုံခြုံနေပြီဖြစ်တယ်လို့မြန်မာတန်ယုံကထုတ်ပြန်ပြောကြားခဲ့တာဖြစ်ပါတယ်ရှင်။